မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်တွေရဲ့အတွေ့အကြုံကကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထအိန္ဒြာအောင်ပါ။ဒီကနေ့ဖေဖော်ဝါရီလ9ရက်နေ့အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့အမျိုးသားညီညွတ်ရေးအစိုးရ၅ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့သတင်း၊နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်နဲ့ UK နိုင်ငံခြားရေးဝန်ကြီးတို့တွေ့ဆုံတဲ့သတင်း၊အကြမ်းဖက်စစ်ကောင်စီကိုဒဏ်ခတ်တဲ့အမေကိုသမ္မတဘိုင်ဒန်တစ်နှစ်သက်တမ်းတိုးလိုက်တဲ့သတင်း၊ခေဦးမြို့နယ်အတွင်းအကြမ်းဖက်စစ်တပ်မီးရှို့မှုကြောင့်မိဘတင်ခဲ့ရတဲ့ပြည်သူတွေကိုကူညီထောက်ပံ့မှုတွေပြုလုပ်ခဲ့တဲ့သတင်းအကြမ်းဖက်စစ်ကောင်စီလက်အောက်ခံပြည်သူစစ်စခန်းကိုဝင်စီပြီးတော့တောင်းလူမျိုး120ကျော်ကိုကဲထုတ်ခဲ့တယ်လို့ TNLA ထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတပ်ဖွဲ့ကဆန္ဒပြလူမှုသပိတ်သတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးတင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရ၅ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရရဲ့၅ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးကိုဒီကနေ့မနက်10:00မှာပြုလုပ်ခဲ့ကြပြီးယာယီသမ္မတဒူဝါလက်ရှိလာပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းတို့အပါအဝင်ပြည်ထောင်စုဝန်ကြီးတွေနဲ့ဒုဝန်ကြီးတွေတက်ရောက်ခဲ့ပါတယ်။အစည်းအဝေးမှာယာယီသမ္မတဒူဝါလက်ရှိလာကအခွင့်အမေကိုပြောကြားခဲ့ပြီးတဲ့နောက်ပြည်ထောင်စုဝန်ကြီးချုပ်ကမိန့်ခွန်းပြောကြားခဲ့ပါတယ်။ယာယီသမ္မတဒူဝါလက်ရှိလာကအာဏာရှင်စနစ်နဲ့မဟာလူမျိုးကြီးဝါဒကြောင့်တိုင်းသားပြည်သူလူထုအကြားပြည့်ဝင်ခဲ့တဲ့ယုံကြည်မှုကိုအခုချိန်မှာတိဆောက်ယူဖို့အချိန်ခါကောင်းတည့်ရဖြစ်ပြီးတော့အာဏာရှင်စနစ်နဲ့အကြမ်းဖက်စစ်အုပ်စုကိုတွန်းလှန်ဖယ်ရှားဖို့အချိန်ခါလေးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အားလုံးတိုင်းသားပြည်သူလူထုရဲ့လိုလားမှုကိုအလေးထားလျက်ညီညွတ်မှုရှိကကျွန်တော်တို့ကြားချိတ်ဆက်ဆောင်ရွက်မှုကိုပြသဖို့အချိန်ကြောင်းနေပြီဖြစ်ပါတယ်လို့ပြောကြားပါတယ်။အဲ့နောက်မှာတော့ပြည်တော်စုဝင်ကြီးချုပ်မန်းဝင်းခိုင်တန်းကကျွန်တော်တို့နိုင်ငံမှာဖြည့်ရှင်းစရာအရေးကိစ္စတွေအများကြီးရှိနေပါတယ်။အဲ့ဒီထဲမှာအကြမ်းဖက်စစ်တပ်ကိုအမြင့်ဆုံးဖယ်ရှားသွားနိုင်ရေးဟာနံပါတ်1လှုပ်ဆောင်ရမယ့်ကိစ္စဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ဟာကျွန်တော်တို့နိုင်ငံကပြည်ထနာအားလုံးရဲ့အရေးအမြင့်ဖြစ်တယ်ဆိုတာကိုအားလုံးလည်းသိရှိပြီးဖြစ်ပါတယ်။ဒီအတွက်တစုတစည်းတဲ့အားကုန်ကြိုးစားနိုင်ဖို့အတွက်ကျွန်တော်တို့အားလုံးဗပောင်းဆောင်ကနေအားထည့်လှုပ်ဆောင်သွားကြဖို့အလေးနက်တိုက်တွန်းလိုပါကြောင်းပြောကြားခဲ့ပါတယ်။အစည်းအဝေးမှာစီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနနဲ့တရားစတာနဲ့တဘာပဝင်းကြီးထိန်းသိမ်းရေးဝန်ကြီးဌာနတို့ကကြောင်းမြင့်ရတနာ 2.0 ထုတ်လုပ်ခြင်းဆိုင်ရာလှုပ်ထုတ်လုပ်နည်းတွေကိုတင်ပြတာစီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကစုငွေချင်းမြင့်ရင်ဆိုင်ရာစစ်စစ်ချင်းမြင့်အတိပြုရေးအဖွဲ့ဖွဲ့စည်းတာစီဝိုင်းနဲ့ကုတန်ရဝယ်ရေးဝန်ကြီးဌာနက NUG Institute for Government တည်ထောင်ထားရှိရေးအကြံပြုချက်တင်ပြတာတရားစတာနဲ့တဘာပဝင်းကြီးထိန်းသိမ်းရေးဝန်ကြီးဌာနဒုဝန်ကြီးခွန်ဘီထူကိုဒုဝန်ကြီးတာဝန်ကနေရုပ်သိမ်းခွင့်ပြုကြောင်းဝန်ကြီးချုပ်ကအတည်ပြုတာတွေကိုလှုပ်ဆောင်ခဲ့ပါတယ်။အဲဒီနောက်မှာတော့ပြည်တော်စုဝန်ကြီးချုပ်ကတင်ပြလာတာတွေကိုပြန်လည်ရှင်းလင်းဆွေးနွေးပြီးယာယီသမ္မတကနေကုံချုပ်အမှာစကားပြောကြားကအစည်းအဝေးကိုရုပ်သိမ်းခဲ့ကြပါတယ်။ဆလတ်တင်ဆက်ပေးခြင်းတာကတော့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်နဲ့ UK နိုင်ငံခြားရေးဝန်ကြီးတို့တွေ့ဆုံတဲ့သတင်းဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်နဲ့ UK နိုင်ငံခြားရေးဝန်ကြီး Jane Cleverly တို့တွေ့ဆုံဆွေးနွေးမှုကို UK နိုင်ငံခြားရေးဝန်ကြီးရုံးမှဖေဖော်ဝါရီလ6ရက် UK စံတော်ချိန်ညနေ3:00ခွဲမှာပြုလုပ်ခဲ့ပါတယ်။တွေ့ဆုံဆွေးနွေးပွဲမှာမြမအရေးနဲ့ဆက်လျင်ပြီးနှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးအကြမ်းဖက်ဆေးအုပ်စုရဲ့အကြမ်းဖက်မှုတွေရပ်တန့်နိုင်ရန်ဆောင်ရွက်နိုင်ရေးလူနည်းစုလူမျိုးများအရေးနဲ့တခြားသောအကြောင်းအရာများနဲ့ဆက်လျင်ပြီးတော့ဆွေးနွေးခဲ့ကြတယ်လို့နိုင်ငံခြားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။ပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ဟာ UK ပါလီမန်မြမအရေးရာပါတီစုံလွှတ်တော်ကိုယ်စားလှယ်များအဖွဲ့ဥက္ကဋ္ဌ UK လွှတ်တော်အမတ်မစ်ရှရနရာအလီနဲ့လည်းတွေ့ဆုံခဲ့ပါသေးတယ်။နိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ရဲ့ UK ခီးစဉ်အတွင်းမှာတခြားသောသက်ဆိုင်ရာတာဝန်ရှိသူတွေနဲ့တွေ့ဆုံမှာဖြစ်ပြီးတော့မြမရေးပူပေါင်းဆောင်ရွက်နိုင်ရေးအတွက်တွေ့ဆုံဆွေးနွေးမှုတွေပြုလုပ်သွားမှာဖြစ်တယ်လို့လည်းသတင်းထုတ်ပြန်ထားပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့အကြမ်းဖက်စစ်ကောင်စီကိုဒဏ်ခတ်တဲ့အမိန်ကိုသမ္မတဘိုင်ဒန်တစ်နှစ်သက်တမ်းတိုးလိုက်တဲ့သတင်းမှာမြန်မာအကြမ်းဖက်စစ်ကောင်စီကိုတက်ခတ်ပိတ်ဆို့တဲ့အမိတ်အမှန် 14,014 ကိုအမေရိကန်သမ္မတအင်ဗျူတော်ကနေဖေဖော်ဝါရီလ6ရက်နေ့မှာပဲနောက်ထပ်တစ်နှစ်သက်တမ်းထပ်ပြီးတော့တိုးတယ်လို့အင်ဗျူတော်ကကြေညာပါတယ်။2021ခုနှစ်ဖေဖော်ဝါရီလ17ရက်နေ့က
အမေရိကန်သမ္မတဂျိုးဘိုင်ဒန်ပြဋ္ဌာန်းခဲ့တဲ့မြန်မာစစ်ကောင်စီပေါ်ဒဏ်ခတ်တဲ့အမိန့်သက်တမ်းတိုးလိုက်တဲ့ကြေညာချက်ကိုသမ္မတဂျိုးဘိုင်ဒန်လက်မှတ်နဲ့ဖေဖော်ဝါရီလ6ရက်နေ့မှာပဲထုတ်ပြန်ကြေညာလိုက်တာပါ။2021ခုနှစ်မှာစစ်အာဏာသိမ်းပြီးရွေးကောက်ခံအစိုးရကိုဖျောက်ချအစိုးရခေါင်းဆောင်တွေနိုင်ငံရေးသမားတွေလူအခွင့်ရေးအတွက်ခုခံကာကွယ်သူတွေသတင်းသမားတွေနဲ့ဘာသာရေးခေါင်းဆောင်တွေကိုတရားမဲ့ဖမ်းဆီးတယ်လို့အမေရိကန်သမ္မတရဲ့ကြေညာချက်မှာဖော်ပြပါတယ်။စစ်ကောင်စီဟာ2020နိုဝင်ဘာမှာကျင်းပတဲ့ရွေးကောက်ပွဲကိုပယ်ချပြီးတော့နိုင်ငံဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့တရားဥပဒေစိုးမိုးရေးကိုထိပါစေတယ်လို့လည်းဖော်ပြထားပါတယ်။ခေဦးမြို့နယ်အတွင်းအကြမ်းဖက်စစ်တပ်မီးရှို့မှုကြောင့်မိဘတင်ခဲ့ရတဲ့ပြည်သူတွေကိုကူညီထောက်ပံ့မှုတွေပြုလုပ်ခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးပါဦးမယ်။ကေယုံမြို့နယ်အတွင်းမှာပြီးခဲ့တဲ့ဇန်နဝါရီလအတွင်းအကြမ်းဖက်စစ်တပ်ကမီးရှို့ဖျက်ဆီးမှုကြောင့်မီးပေးတင်ခဲ့ရတဲ့ပြည်သူတွေအတွက်စားသုံးစီနဲ့ငွေသားထောက်ပံ့မှုတွေပြုလုပ်ပေးခဲ့တယ်လို့ပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကမနေ့ကသတင်းထုတ်ပြန်ပါတယ်။အကြမ်းဖက်စစ်တပ်ကဇန်နဝါရီလ30နဲ့31ရက်မှာမီးရှို့ဖျက်ဆီးခဲ့တဲ့ကျေးရွာ၄ရွာကိုမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဦးဆောင်ပြီးတော့ဖေဖော်ဝါရီလ5ရက်နေ့မှာစီနဲ့ငွေသားတွေကိုထောက်ပံ့ကူညီလှူဒန်းခဲ့တာလို့ဖော်ပြထားပါတယ်။အဆိုပါမိဘတဲ့ကြေးရွာ၄ရွာကအိမ်တော်စု900အတွက်တိန်အောင်ကိုစီ90ကျပ်သားနဲ့ငွေသား1000ကျပ်စီထောက်ပံ့လူဒန်းခဲ့တာပါ။ခင်ယုံမြို့နယ်အတွင်းအကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးချိန်ကနေယနေ့အချိန်ထိကြေးရွာပေါင်း63ရွာကနေအိမ် 3900 အထိမိရှုဖျက်ဆီးခဲ့တယ်ဆိုတာနဲ့အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရတဲ့ပြည်သူတွေအတွက်လူသားချင်းစာနာမှုအကူအညီများစွာလိုအပ်နေတယ်လို့လည်းဖော်ပြထားပါတယ်။အခုဆက်လက်ပြီးတော့အကြမ်းဖက်စစ်ကောင်စီလက်အောက်ခံပြည်သူစစ်စခန်းကိုဝင်စီးပြီးတော့တပ်အောင်လူမျိုး120ကျော်ကိုကဲ့ထုတ်ခဲ့တယ်လို့ TNL ထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးမှာပါ။ရှမ်းပြည်နယ်မြောက်ပိုင်းတပ်အောင်ဒေသလာရှို့မြို့နယ်မိုင်းရော်တိုင်နယ်ကြာရင်ရွာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံပြည်သူစစ်စခန်းကိုဝင်ရောက်စီးနှင်ခဲ့ပြီးတော့ပြည်သူစစ်အဖွဲ့ကအတင်းအရမသိမ်းသွင်းခေါ်ယူထားတဲ့တပ်အောင်လူမျိုး128ဦးကိုကဲ့ထုတ်ခဲ့ကြောင်းတောင်းတက်မတော် TNL ကဖေဖော်ဝါရီလ6ရက်ညဘက်မှာသတင်းထုတ်ပြန်ခဲ့ပါတယ်။ TNL ကကဲထုတ်လာတဲ့တောင်းလူမျိုး128ဦးအနက်20ဦးဟာအသက်8နှစ်ကနေ18နှစ်ကြားမှရှိတဲ့သူတွေဖြစ်ကြောင်းနဲ့တောင်းလူမျိုးအမျိုးသမီး15ဦးပါဝင်ကြောင်းအသိပေးထုတ်ပြန်ထားပါတယ်။ဖေဖော်ဝါရီလ4ရက်မနက်အစောပိုင်းမှာ TNL တပ်မဟာ9ကအင်အား500ကျော်နဲ့ဂျာယန်ပြည်သူစစ်စခန်းကိုဝင်ရောက်စီးနှင်ခဲ့တာလို့ဆိုပါတယ်။အဲ့ဒီစီးနှင်မှုဖြစ်စဉ်မှာတိုက်ပွဲဖြစ်မဖြစ်ဖော်ပြမထားပေမဲ့စီးနှင်မှုအပြီးအကြမ်းဖက်စစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တယ်ဆိုတာနဲ့ဂျာယန်ရွာအနီးကိုအကြမ်းဖက်စစ်ကောင်စီကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။အဲ့ဒီလိုတိုက်ခိုက်မှုကြောင့်ထိခိုက်ကြဆုံးမှုရှိမရှိအခြေအနေတွေကိုတော့ထုတ်ပြန်ချက်မှမတွေ့ရသေးပါဘူး။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်ကလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးပါရမယ်။ရင်းမပေအရှိချမ်းမှာတော်လန့်ပြည်သူတွေရဲ့ကက်ဒစ်ရှင်မရှာဒုတ်ကြီးဝါတပိတ်ကအကြမ်းဖက်စစ်တပ်ကြရှုံးရေးအနေနဲ့ညနေခင်းစီစာတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။တော်လန့်ပြည်သူတွေကတရားမဝင်ရွေးကောက်ပွဲကိုလူထုအားနဲ့တိုက်ဖျက်ကြဆိုတဲ့စကားကိုကိုက်ဆွဲပြီးတော့ချီတက်ခဲ့တာပါ။ရှမ်းမပင်မြို့နယ်မြောက်ချမ်းဆင်အနာရှင်စံကြီးတပိတ်အင်အားစုကဒီကနေ့မှအကြမ်းဖက်စစ်တပ်ကြရှုံးရေးအဖြစ်နဲ့အာရုံဥတပိတ်ပြုလုပ်ခဲ့ပါတယ်။တော်လန့်ပြည်သူတွေကချုပ်ချယ်ရေးရုံးကန်ဖိနှိပ်ရေးတော်လန့်တိုက်ပွဲအောင်လန့်ထူးခြားလွှင့်ကြဆိုတဲ့စကားကိုကိုက်ဆွဲပြီးတော့အကြမ်းဖက်စစ်တပ်ကြရှုံးရေးဟစ်ကြွေးမှုတွေနဲ့ချီတက်ဆန္ဒပြခဲ့တာပါ။စကိုင်းတိုင်းလက်ဘရောင်းတောင်ဒေသခံပြည်သူတွေကအကြမ်းဖက်စစ်တပ်ကြရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။တော်လန့်ပြည်သူတွေကတတန်တိုင်းကြီးတချီတယုံဆိုတဲ့စကားကိုကိုက်ဆွဲပြီးတော့ဆန္ဒပြချီတက်ခဲ့တာပါ။စကိုင်းတိုင်းဆလင်းကြီးမြို့နယ်အတွင်းမှာတော့အကြမ်းဖက်စစ်တပ်ကမီးရှို့တပ်ဖြတ်ခဲ့လို့ကြာဆုံးခဲ့ရတဲ့ရဲဘော်၁၀ဦးရဲ့ကြာဆုံးခြင်းတနှစ်နှစ်လပြည့်အဖြစ်နဲ့ရင်းမပင်ဆလင်းကြီးရွာပေါင်းစုတဲ့ဘိတ်ကော်မတီဝင်တွေနဲ့မိသားစုဝင်တွေကဒီကနေ့မှဂူဘိတ်မန်ကိုချီတက်အလေးပြုခဲ့ကြပါတယ်။အလေးပြုသူတွေကနှင်းစီပန်းတွေနဲ့ဂုံပြူခဲ့ကြသလိုအကြမ်းဖက်စစ်တပ်ကြရှုံရေးဟစ်ကြွေးမှုတွေကိုလည်းကြဆုံးရဲဘော်တွေရဲ့ဂူဘိတ်မှန်ရှိမှပြုလုပ်ခဲ့ပါတယ်။မကွေးတိုင်းမြိုင်မြို့နယ်မှာမြိုင်မြို့နယ်တပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြရှုံရေးချီတက်ဆန္ဒပြတပိတ်ပြုလုပ်ခဲ့ပါတယ်။တော်လန့်ပြည်သူတွေကစစ်ကောင်စီနဲ့ပူးပေါင်းသူမှန်သမျှပြက်ပြက်သားသားဆန့်ကျင်ကြ၊တရားမဝင်ရွေးကောက်ပွဲကိုတိုက်ဖျက်ကြ၊တိတ်ဆိတ်မှုနဲ့တတိပြဆိုတဲ့စကားကိုကိုက်ဆွဲပြီးတော့စစ်တပ်ကြရှုံရေးဟစ်ကြွေးမှုတွေနဲ့ချီတက်ခဲ့ပါတယ်။
ဒါကတော့ဖေဖော်ဝါရီလ9ရက်နေ့သတင်းလေးနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။